မင်္ဂလာမနက်ခင်းလေးပါခင်ဗျာနေ့စဉ်မနက်ဒေသနာစီစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်ကြိုဆိုနှုတ်ခွန်းဆက်သလိုက်ပါတယ်ဒီကနေ့မနက်အားလုံးနဲ့အတူတူခံယူတည်ဆောက်မဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့မိမိကိုယ်ကိုညင်းပယ်ပါမဟုတ်ရင်အသက်ဆုံးရှုံးရလိမ့်မယ်ဆိုတဲ့ခေါင်းစဉ်နဲ့အတူတူခွာယူတည်ဆောက်ကြမှာဖြစ်ပါတယ်အခြေပြုချက်အနေနဲ့ရှမတဲခရစ်ယာန်ခန်းကြီး16အငယ်24ကနေ26အထိဖြစ်ပါတယ်ကျွန်တော်ဖတ်ပါမယ်သူအခါယေရှုကငါ၌စီးကပ်လိုတော်သူဖြစ်လင်ကိုကိုကိုညင်းပယ်ရမည်ကိုလက်ဝါကတိုင်ကိုထမ်း၍ငါနောက်သို့လိုက်ရမည်အချင်းသူသည်မိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိထိုသူသည်အသက်ရှုံးလိမ့်မည်အချင်းသူသည်ငါကြောင့်အသက်ရှုံး၏ထိုသူသည်အသက်ကိုတွေးလိမ့်မည်လူသည်ဤစကြဝဠာကိုအကျွင်းမဲ့အစိုးရ၍မိမိအသက်ဝိညာဉ်ရှုံးလင်အဘယ်ကျေးဇူးရှိသနည်းမိမိအသက်ဝိညာဉ်ကိုအဘယ်ဥစ္စာနှင့်ရွေးနိုင်သနည်းဆိုတော့ခုဖတ်သွားတဲ့ကျမ်းစာအားဖြင့်ကျွန်တော်တို့ဘာတွေ့ရလဲဆိုတော့မိမိကိုယ်ကိုညင်းပယ်ဖို့ရန်အတွက်သခင်ယေရှုခရစ်တော်ကတပည့်တော်တွေကိုတုံသင်ပေးနေတာသူနောက်လိုက်တဲ့သူကိုတုံသင်ပေးနေတာကျွန်တော်တို့ကိုလည်းတုံသင်ပေးနေတာဘာလို့လဲဆိုတော့သခင်ယေရှုခရစ်တော်ပြောလေငါနောက်လိုက်တဲ့သူတွေဟာဆိုတော့ကျွန်တော်တို့ကသခင်ယေရှုခရစ်တော်နောက်လိုက်တဲ့သူဟုတ်လားမဟုတ်လားဟုတ်ပါတယ်ယုံကြည်သူတိုင်းဟာယေရှုခရစ်တော်နောက်လိုက်တဲ့သူဖြစ်ပါတယ်ကိုညင်းပယ်ရမယ်တဲ့ဘာလို့ကိုညင်းပယ်ရမယ်လို့ပြောရလဲကိုယ့်ရဲ့လောကတိုင်းကိုကိုထမ်း၍သခင်ယေရှုခရစ်တော်နောက်လိုက်ပါတဲ့ကိုယ့်ရဲ့လောကတိုင်းကိုထမ်းမှာနောက်လိုက်ပါဆိုတာဘာကိုပြောလဲဘာကိုပြောလဲငါဆိုတဲ့ကိုယ့်ရဲ့လူချင်းတဲ့အရာတတ်မှတ်မှုလူဟောင်းစာတိကိုလောကတိုင်းမှာရိုက်နှက်ထားခိုင်းတာအမြဲတမ်းဘာလို့လောကတိုင်းကိုထမ်းထားရလဲဆိုတော့အဲ့ဒီလူဟောင်းစာတိကခဏခဏထလာလို့အဲ့ဒီလောကတိုင်းကိုထမ်းထားပြောတာဘာလို့လဲလူဟောင်းစာတိထလာလို့ရှိရင်အမြန်လောကတိုင်းမှာရိုက်တက်လိုက်အဲ့ဒီလူဟောင်းစာတိကပါလဲဆဲတက်တယ်မနာလိုတက်တယ်သူများဥစ္စာတတ်မှတ်တက်တယ်ခိုးတက်တယ်လူတက်တယ်မနာလိုရံမုံတက်တယ်သူများကိုခွင့်မလွတ်ပဲဖြစ်တက်တယ်အာအမျိုးမျိုးပဲယေရှုခရစ်တော်ကိုမယုံကြည်ခင်တုန်းကလူကိုလူဟောင်းစာတိလို့ခေါ်တယ်ဖတ်ပြောမယ်နော်ယေရှုခရစ်တော်ကိုမယုံကြည်ခင်တုန်းကကျွန်တော်တို့ဆိုးခဲတဲ့မိုက်ခဲတဲ့နော်အရာတွေအားလုံးဟာကျွန်တော်တို့ရဲ့လူချင်းတတ်မှတ်စိတ်ကြောင့်ကျွန်တော်လုပ်ခဲ့တဲ့အရာတွေနော်ကျွန်တော်တို့ကဖျားမတိတဲ့အချိန်လေးအဲ့ဒီအချိန်တော့ကျွန်တော်လုတ်ခဲ့တဲ့အရာတွေအားလုံးကိုလူဟောင်းစာတိလို့ခေါ်တယ်။ဒါပေမဲ့ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးတဲ့နောက်ပိုင်းမှာအသစ်ဖြစ်သွားပြီလေ။ကျမ်းစာမှာပြောတယ်လေလူမီဒီကခရစ်တော်၌ရှိရင်အသစ်ပြုတ်ပြင်တော့တတဝါဖြစ်တယ်လေ။ဟုတ်တယ်နော်။ဒါကြောင့်ကျွန်တော်ကယေရှုခရစ်တော်ကိုလက်ခံယုံကြည်လိုက်တဲ့အတွက်ကျွန်တော်တို့ဒီလူတစ်ဖြစ်သွားပြီ။ဒါပေမဲ့လူဟောင်းကကြတော့ယေရှုခရစ်တော်ကိုယုံကြည်တဲ့အခါမှာလက်ဝါးကားတိုင်းမှာရိုက်နှက်ထားလိုက်ပြီ။ဒါပေမဲ့တခါတလေထလာတတ်တယ်ရေ။ဟုတ်တယ်နော်။ယုံကြည်သူတွေအားနည်းတတ်တယ်တခါတလေထလာတတ်တယ်ဒါကြောင့်ကျန်းစာကဘယ်လိုပြောလဲဆိုမိမိကိုကိုညင်းပယ်ပါညင်းပယ်ပါတဲ့ဘာလို့လဲဆိုတော့မိမိကိုကိုမညင်းပယ်ဘဲနဲ့အဲ့ဒီအပြစ်ကိုတွားပြီးတော့မှချစ်နေသေးတယ်အဲ့ဒီအပြစ်ကိုတွားမှအလိုလိုက်နေသေးတယ်ဆိုရင်ကိုယ့်ရဲ့အသက်ဆုံးရှုံးရလိမ့်မယ်တဲ့ကျန်းစာကဘယ်လိုပြောလဲဆိုတော့အချင်းသူဒီမိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိထိုသူဒီအသက်ရှုံးလိမ့်မည်တဲ့အချင်းသူဒီငါကြောင့်အသက်ရှုံး၏ထိုသူဒီအသက်ကိုတွေးလိမ့်မည်တဲ့ဘာကိုပြောလဲကိုကိုကိုတတ်ခိုင်းတာလားမဟုတ်ပါဘူးလူဟောင်းဇာတိကိုတတ်ခိုင်းတာနော်လူဟောင်းဇာတိကိုညင်းပယ်ခိုင်းတာအချင်းတူဒီတဲ့အဲ့ဒီလူဟောင်းစာတိကိုမတတ်ပဲနဲ့နှမျောထားတယ်တဲ့အလိုလိုက်ထားတယ်နော်ခဏလိန်ချင်သေးတယ်နော်ဟိုမဟုတ်မကတိတ်တိတ်လေးလှုပ်ချင်သေးတယ်နော်သူများကိုခွင့်မလွတ်နိုင်သေးဘူးနော်ဟိုအပြစ်တွေကိုအပြစ်တွေကိုနည်းနည်းအလိုလိုက်ချင်တယ်အဲ့အဲ့လိုမျိုးလှုပ်နေတယ်ဆိုရင်တဲ့အသက်ရှုံးလိမ့်မယ်တဲ့အပြစ်ကိုနစ်တတ်တဲ့သူကစစ်မှန်တဲ့ကယ်တင်ခြင်းရထားတဲ့သူမဟုတ်ဘူးဒါကြောင့်ကယ်တင်ခြင်းရမှာမဟုတ်ဘူးတဲ့အဲ့ဒီအရာတွေဆုံးရှုံးသွားလိမ့်မယ်တဲ့ဒါပေမဲ့သခင်ယေရှုခရစ်တော်ကိုယုံကြည်တဲ့အတွက်ကြောင့်လူဟောင်းစာတိကိုတတ်ပစ်လိုက်တဲ့သူလူဟောင်းစာတိကိုကားတိုင်းမှာရိုက်နှက်ထားတဲ့သူတွေကတဲ့ထာဝရအသက်ကိုရလိမ့်မယ်တဲ့ဘာလို့လဲအပြစ်ကိုဘယ်တော့မှနေရာမပေးဘူးကိုကိုကိုအားနေလာတဲ့အခါမှာကိုကိုကိုအမြဲတမ်းခွန်အားပေးတယ်ငါဒီလိုလွတ်လို့မရအောင်ဒီလိုလွတ်လို့မရအောင်ဟေးငါယေရှုခရစ်တော်ကိုယုံကြည်တဲ့သူနော်ဟေးငါယေရှုခရစ်တော်ကိုယုံကြည်တဲ့သူနော်ဆိုမှတန်ရှင်တော်ဝိညာဉ်တော်တတိပေးလာတဲ့အခါမှာချက်ချင်းပြင်းတယ်ဒါကြောင့်အဲ့ဒီလူဟောင်းစာတိကိုလက်ဝါးကားတိုင်းမှာအသေးတတ်ထားတဲ့သူကအသက်လူဟောင်းစာတည်းရဲ့အသက်ဆုံးရှုံးသွားတဲ့သူတွေကတဲ့တခင်ယေရှုခရစ်တော်ပေးတဲ့ထာဝရအသက်ကိုရမယ်တဲ့ဒါကိုနားလည်စေချင်တယ်နော်ဆိုတော့ကျမ်းစာထဲမှာဘယ်လိုဖော်ပြသေးလဲဆိုတော့လူဒီတဲ့ဤစက်ကြောရာကိုအကျွင်းမဲ့အစိုးရ၍မိမိအသက်ဝိညာဉ်ရှုံးနေအဘယ်ကျေးဇူးရှိသနည်းတဲ့မိမိအသက်ဝိညာဉ်ကိုအဘယ်ဥစ္စာနဲ့ရွေးနိုင်သနည်းတဲ့တနည်းအားဖြင့်ဒီနေရာမှာကျွန်တော်တို့လူဟောင်းစာတည်းကိုပဲပြောတာမဟုတ်တော့ဘဲနဲ့ကျွန်တော်တို့ကိုခန္ဓာအသက်ကိုလည်းပြောလာပြီကိုခန္ဓာအသက်ကတဲ့ကျွန်တော်တို့လူဟောင်းစာတည်းကိုအလိုလိုက်ရင်လှုပ်ရင်လိုက်ရင်လိုက်ရင်နဲ့အပြစ်ကိုလုပ်နေတယ်တဲ့ဘာကြောင့်လဲဆိုတော့အပြစ်လုံးမှာပဲပတ်စံများများရတာလေအခုခေတ်မှာစီးပွားရေးလုပ်တဲ့အခါမှာလေအပြစ်များများလုပ်လေ
ပတ်စံများများရလေပဲဆိုတော့တနင်းကနေကြတော့အိုးတကယ်ပဲဖျားလိခင်ကိုကိုင်းဆိုင်တဲ့ပုံစံနဲ့ဟာလေလုယာအာမင်လို့ပြတယ်ဒါပေမဲ့တနင်းလာကနေစနေနေ့အထိတွားမှအပြစ်တွေလုပ်တယ်အပြစ်တွေတောက်လျှောက်လုပ်ပြီးတော့မှဟိုမကောင်းတဲ့မတန့်ရှင်းတဲ့ငွေကိုကိုယ်တိုင်စားတယ်ပြီးတိတ်တိတ်လေးနေတယ်ဖျားလိခင်ကိုတအားကိုင်းဆိုင်တယ်လို့လုပ်တယ်အမှုတော်မြင့်မာတော်မှဆေဖို့ဖို့ပုံမှန်ထည့်လိုက်သေးတယ်အဲ့ဒီမတန့်ရှင်းတဲ့ငွေတွေနဲ့ပြီးလို့ရှိရင်သူများတော်ပေးလူလိုက်သေးတယ်ကိုရဲ့ဟိုဗါလဲအော်တပါစိတ်ကြည်လင်အောင်ဆိုမှငါအပြစ်လုပ်နေတယ်ဆိုမှကိုနေလို့မကောင်းကိုနေလို့ကောင်းအောင်ဟိုမှာလူလိုက်ဒီမှာလူလိုက်နော်အဲ့ဆိုနည်းနည်းလေးဖြီတာတာပေါ့အဲ့လိုမျိုးလုပ်နေတဲ့သူရှိတယ်မရှိမထင်နဲ့ဆိုတော့အဲ့လိုမျိုးလုပ်တဲ့သူတွေကိုသခင်ရှိခိုးတော်ကတတိပေးထားတယ်လူဒီတဲ့ is such a role ကိုအကျွင်းမဲ့အစိုးရယူမိမိအသက်ဝိညာဉ်ရှုံးနေအဘယ်ဂျေဇုရှိတဲ့နည်းတဲ့တင်ကပတ်စံကိုရှာရင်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 နဲ့ကျွန်တော်တို့မြန်မာနိုင်ငံတစ်ခုလုံးမပြောနဲ့တဲ့ကဘာကြီးတစ်ခုလုံးတင်ပိုင်ဆိုင်သွားခဲ့ရင်တော့တင်ပေတော့မယ်ဆိုရင်တင်ဘာကျိုးရှိသေးလဲတဲ့တင်ဘာကျိုးရှိသေးလဲတဲ့တင်ရှာထားတဲ့ပတ်စံနဲ့တင်မတီအောင်ဝယ်လို့ရလားတဲ့ဝယ်လို့မရဘူးနော်တဲ့ဒါကြောင့်ချစ်တော်ညီကိုမောင်မတော်အပြစ်ဆိုတဲ့အရာကိုညင်းပယ်ပါဒီမှာပြောတာလေပတ်စံမရှာရဘူးလို့မပြောဘူးနော်လူဟောင်းဇာတိကိုညင်းပယ်ခိုင်းတာလူဟောင်းဇာတိကိုညင်းပယ်ဒီမှာယေရှုခရစ်တော်နောက်လိုက်ပါအပြစ်တွေကိုမုံပါအပြစ်ကိုရှောင်ပယ်ပါ no ရဲရဲတောက်တောက်အပြစ်ကို no လို့ပြောရဲပါဒါမှဒါလင်ထော်ရတက်ရမယ်မိမိကိုကိုညင်းပယ်တဲ့သူဒါလင်ထော်ရတက်ရမယ်မဟုတ်လို့ရှိရင်ဖယားသခင်ကဘုံအာနုပေါ်နဲ့လာတဲ့ခါမှာလူတိုင်းကိုကိုရဲ့လှုပ်ရက်နဲ့စီရင်တဲ့ခါမှာကျွန်တော်လှုပ်ရက်တွေစီရင်ခံရလိမ့်မယ်ဒါကြောင့်ချစ်တော်ညီကိုမောင်မတော်ဒီကနေ့မနေ့ဝင်ငှသွားတဲ့ကျန်းစာအဖြစ်စကားတခုံးပဲမှတ်သွားပါမိမိကိုကိုညင်းပယ်ပါဘာကိုညင်းပယ်ရမလဲလူဟောင်းဇာတိကိုညင်းပယ်ခိုင်းတာအဲ့ဒီလူဟောင်းဇာတိကအပြစ်ကိုလှုပ်ဖို့ကျွန်တော်နိုးစော်တယ်အာနေတဲ့ခါမှာအပြစ်ကိုဖုံးအုပ်ပေးမှတိုးတိုးတိတ်တိတ်လှုပ်ဖို့ကျွန်တော်နိုးစော်တယ်အဲ့ဒီဟာကိုရဲရဲတောက်တောက်ညင်းဆန်ပါညင်းပယ်ပါဒါမှဒါလင်တင်ကဲတင်ချင်းအာမခံချက်ရမှာဖြစ်တယ်လို့ဖယားသခင်ထဲမှာလည်းတင်ကောင်းကြီးမင်္ဂလာအပြည့်ဝရမယ်လို့ခွန်အားပေးနေနိဂုံချုပ်ပါတယ်အတူကဆုတောင်းရအောင်ယေရှုတော်ချီးမွမ်းတဲ့ကိုတော့ဒီကနေ့မနက်မှာလဲမိမိကိုကိုညင်းပယ်ရမယ်ကိုလက်ဝါးကားတိုင်ကိုကိုထိုင်းမှာကိုတော်နောက်လိုက်ရမယ်ဆိုတဲ့တမာတရားကိုကျွန်တော်တို့အတန်ရှင်းတော်ဝိညာဉ်တော်ဖော်ပြတယ်ဂျေဇုရောချင်းမွန်းနဲ့အသက်တာထဲမှာမိမိလူဟောင်းဇာတိအားနည်းလာတဲ့ခါမှာထလာတဲ့ခါမှာလက်ဝါးကားတိုင်းမှာအသေးရိုက်နှက်ထားပြီးတော့မှမိမိကိုယ်ကိုညင်းပယ်နိုင်တဲ့ခွန်အားကိုတော်ပြဆက်လက်ပေးပါမိကြောင်းဂျေဇုရောချင်းမွန်းနဲ့ဆုတောင်းတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖာဗျာအာမင်အရောက်ချင်းစီတိုင်းကိုဖျားရှင်တာ၍ကောင်းချီးပေးပါစေတော်